အားလုံးမင်္ဂလာပါကျွန်တော်ရဲ့ပိုင်စိုးသူနီးပညာ channel လေးရဲ့နေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လည်မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်ဒီ YouTube ရဲ့သချင်းတွေကိုပေါ့နော်ကျွန်တော်ဒီ screen page ကမှနားထောင်နေနီးပေါ့နော်အဲ့နီးလေးကိုကျွန်တော်ပြန်လည်မျှဝေပေးသွားမှာဖြစ်ပါတယ်ဒါလေးတောင်းဆိုတဲ့သူလေးလည်းရှိရပေါ့နော်ဒါပေမဲ့ကျွန်တော်မှအခက်ခဲလေးရှိလို့ပေါ့နော်အဲ့နီးလေးကကျွန်တော်ဒီဖုန်းတိုင်းမရဘူးပေါ့နော်ဖုန်းတိုင်းမရဘူးကျွန်တော်မိဖုန်းနေဆိုရင်လဲ MIU 30ပေါ့နော် MIU 30ကြော်မှရတယ်ပေါ့နော်နေနဲ့ဖုန်းလေးဆိုသုံးလို့မရဘူးပေါ့နော်အဲအကြောင်းမလို့ကျွန်တော်တင်ဖို့ခက်နေပေါ့နော်ကျွန်တော်မှလည်းအဲ့လိုဖုန်းမရှိလို့ပေါ့နော်ဒါပေမဲ့ကျွန်တော်အခုဒီတစ်ခါတော့အဆင်ပြေအောင်လို့ပေါ့နော်ကျွန်တော်ပုံလေးနဲ့ရှာကြမ်းပြီးကမှဆေးထားပြီးကမှကျွန်တော်တစင်ချင်းပြသွားပြီးမှဖြစ်ပါတယ်ဒါလိုအပ်တဲ့သူလေးတို့ပေါ့နော် YouTube Premium တွေ YouTube သချင်းတွေကိုတချို့ကြနားထောင်နေတယ်ဒါပေမဲ့ Screen သူ့ရဲ့ Premium လည်းမကြည့်ကြဘူးပေါ့နော်အဲအကြောင်း Screen ပိတ်ချင်တယ်ဆိုလို့ရှိရင်ပိတ်ပြီးကမှနားထောင်လို့ရအောင်ပေါ့နော်ဒီလိုလုပ်လို့ရပါလားဆိုတာလေးသိသွားအောင်ကျွန်တော်ပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တစင်ချင်းလေးပုံလေးနဲ့ပြပေးပေါ့နော်အဲ့တော့ကျွန်တော်ဒါလေးပြုလို့မဆိုတော့ကျွန်တော်စတင်ရနေပေါ့နော်စတင်ရနေလို့ပြုလို့ရမှာဖြစ်ပါတယ်ကျွန်တော်ဖုန်းရဲ့စတင်နဲ့ဝင်လိုက်ပေါ့နော်စတင်နဲ့ဝင်ပြီးလို့ရှိရင်မိတ်ဆွေတို့ကဖုန်းက MIU 30ပေါ့နော်30ဖြစ်မှအသုံးပြုလို့ရမှာပေါ့နော်အဲ့ဒါအသုံးပြုမှရမှာပြီးလို့ရှိရင်ဒါပြတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်စတင်ပေါ့နော်စတင်ရနေကျွန်တော်အပေါ်လေးနည်းနည်းဆွဲတင်လိုက်မယ်ဆိုလို့ရှိရင် special feature ပေါ့နော် special feature ဆိုတဲ့အရာလေးပေါ့နော်အဲ့ကောင်လေးတွေ့မှာဖြစ်ပါတယ်ဒီမှာပေါ့နော်ဒီကောင်လေးဖြစ်ပါတယ် wine ပြထားအဲ special feature ဆိုတဲ့အရာလေးပေါ့နော်ဒီကောင်လေးပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တစ်ချက်ဝင်လိုက်မယ်အဲ့ဒါဝင်လိုက်လို့ရှိရင်ကျွန်တော်ဒီထိတ်ဆုံးမှာပဲပေါ့နော် server ဆိုတာလေးရှိတယ်ပေါ့နော်ဒီထိတ်ဆုံးလေးမှာရှိတယ်ကျွန်တော်ဒီမှာအဲ server ဆိုတဲ့တဲ့ကိုကျွန်တော်တစ်ချက်ဝင်မယ်ဝင်ပြီးလို့ရှိရင်ကျွန်တော်ဒီမှာပေါ်လာပြီဆိုလို့ရှိရင်ဘာလဲဆိုလို့ရှိရင် game ဆိုတာလေးပေါ့နော် server တဲ့ဥမာကျွန်တော် game ဆိုတာလေးရှိတယ်အဲ game ဆိုတာလေးကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ဝင်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာအများကြီးရှိတယ်ပေါ့နော်အဲ့ထဲမှာကျွန်တော် YouTube မှာလုတ်ချင်တာဖြစ်လို့လည်းကျွန်တော် YouTube လေးပေါ့နော်အဲ YouTube လေးကိုကျွန်တော် on နေရာလေးကိုကျွန်တော် on ပေးလိုက်မယ်ပေါ့နော်ဒီလိုလေး on လိုက်မယ်အုံးပြီးလို့ရှင်ကျွန်တော်ပြန်ထွက်လိုက်ပါတော့ထွက်ပြီးလို့ရှင်ကျွန်တော် YouTube တဲ့ကိုပြန်သွားလိုက်ပါတော့ YouTube တဲ့ကိုနားထောင်နေတဲ့သချင်းတွေရှာလိုက်ပါတော့ YouTube တဲ့ဝင်လိုက်ပါတော့ YouTube တဲ့ပြန်ဝင်ပြီးလို့ရှင်ကျွန်တော်ဒီမှာပါတော့သချင်းနားထောင်လို့ရှင်ဒီဘေးလေးမှာ server လေးသူပေါ်နေပါတော့ဒီမှာပါတော့ server လေးပေါ်နေအဲ့ဒါလေးကိုကျွန်တော်ဆွဲလိုက်အောင်ပါတော့ဆွဲလိုက်လို့ရှင်ဘယ်လိုလေးပေါ်မလဲဆိုလို့ရှင်ဒီလိုလေးပေါ်လာပြီဆိုလို့ရှင်ဘာလဲဆိုလို့ရှင်ဒီမှာပါတော့ true or sacred ဆိုတာလေးပါတော့အဲ့ဒါလေးပေါ်လာပြီtwo of screen ပေါ့နော်ဒီကောင်လေးကနားထောင်နေတော့ကျွန်တော် screen ပိတ်ချင်တယ်ဆိုတော့အဲ့ကောင်လေးနည်းပိတ်မှပဲရမှာပေါ့နော်ဘေးက power ပိတ်တဲ့ခလုတ်တင်နေ screen ပိတ်ပြီးနားထောင်လို့မရပေါ့နော်သူ့ဒီ server ထဲမှာပါတဲ့ဒီ screen ပိတ်တဲ့ဟာလေးပေါ့နော်အဲ့ဒါလေးနည်းပိတ်ပြီးနားထောင်မယ်ဆိုတော့ရမှာဖြစ်ပါတယ်ကျန်တိပြင်ဟိုဘေးကခလုတ်နဲ့ပိတ်ပြီးနားထောင်လို့တော့မရဘူးပေါ့နော်ဒါဒီဟာလေးကလည်းကျွန်တော်ဒီနည်းနည်းလေးဗားချင်းလေးမြင့်လာတဲ့ဖုန်းလေးမှာပဲပါတယ်ပေါ့နော်နောက်ပိုင်း software တွေထွက်မထွက်တော့ကျွန်တော်မသိရသေးဘူးပေါ့နော်ကျွန်တော်ရှာမကြည့်မိသေးဘူးပေါ့နော် please မှာတကယ်လို့ပေါ့နော်ခုကြည့်နေတဲ့သူကဒါအသိရှိပြီးသားပဲဖြစ်ဖြစ်ပေါ့နော် software ရှိတယ်ဆိုလို့ရှိရင်လဲ software name လေးပါလေးပေါ့နော်ဒီ comment အောင်မှာရေးထားခဲ့ပြီပါနောက်လူလေးတွေလည်းဒါအဆင်ပြေပြေသုံးပြုလို့ရအောင်ပေါ့နော်မိမိသိရှိတဲ့ဟာလေးတွေဒါ sharing လုပ်သွားနိုင်ပါတယ် comment မှာရေးသွားနိုင်ပါတယ်အဲ့တော့ဒီနေ့ video လေးကတော့ကျွန်တော်ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်